오, 조아리하! 아, 내야잉, 내야잉! 야오예, 조아리하! 다, 너, 너도 알아, 오너? 너도 알아, 니, 아빠, 아빠, 챙겨 봐, 야, 너, 나, 아빠, 오지? 네, 네. 쇼, 쇼, 쇼. 에이, 아쿠! 아, 너무 민감하. 저, 니니 마노, 디, 레코디 데마, 저, 너, 시세리고, 시세리마, 저, 너, 아미아 쟁이네, 띠강네, 오, 너, 쟁이네, 톰, 오, 너, 오케이, 야, 다지, 오, 나, 다음에. 아, 저, 너, 카이놀리, 이래, 마, 디, 카이미네, 자네, 마, 저, 너, 띠강네, 왜, 톰, 내가, 내, 신나네, 야, 저, 너, 띠야, 마, 비교, 오, 너, 니, 너, 저, 너, 띠강네, 뚜루, 야, 너, 띠강네, 라, 톰, 오, 너. 랭아 쿨리리 가지리야. 오케이. 떨라이리노. 저놈 가이네 마냐 말로 우야. 기사마 바오니에 가이메니 바베. 주치요. 티고네 파. 저온 때다로 띠똥네 라오도 시니. 다음에 띠똥 라이 때다로 저온 보고 태로. 마미야 리베 태 라이도 마노. 띠 라이 때로 로 비. 저, 와, 인데 비하미로, 나도 표, 나비, 비, 비하라, 비하라, 포지메, 아이야, 너, 비, 비하라, 내, 대, 지, 와, 뭐, 시마, 타, 인데, 내, 나, 미, 미, 라. 오케이, 다음에, 다. 예, 시마, 타, 로시, 내, 나, 나비, 내, 비. 우리 형, 내, 봐, 오케이. 응, 저, 형, 우리, 내, 형, 우리, 내. 차와, 자, 다음에, 우리, 형, 예, 우. 아, 너, 미, 니, 라, 이거, 저, 저, 가요. 어, 그, 2 hour later. ဒီကျွန်တော်တို့အင်းတဲမှာခဏပြန်နာပြီးသမီးတွေပါပြီးစားပြီးတော့ကျွန်တော်တို့ငါးတော့ဖြုတ်ပါပြီ။ဗျ။ဘာငါးနေမိမလဲတော့မသိဘူးဗျ။ချက်သွောင်းဒီမှာရေကြီးရေကြီးတော့ငါးကန်ငါးလေးလွတ်ထားတာဆိုတော့ဒီလိုမှရိုက်ပြလိုက်ပါအောင်။အဲအဲ့လိုစလုံးပေါ်လေးနေတယ်ပေါ့။အဲအဲ့လိုငါးရှာတဲ့လူတွေများတယ်ဗျ။ဒါကြီးတို့ထောင်ကတော့တော့ဘူး။ဘိုးပါတယ်မောင်ဘိုးနေပြီဘိုးနေပြီသားကောင်းလေးလေသားကောင်းအိုးကကြီးလေးကကြီးလေးကကြီးလေးအခုငကြီးရောက်ကြောင်ဖြုတ်ခဲ့ဦးကင်မရာပဲပြလိုက်ပါโอเคဒီဒီနော်ရပြီโอเคဒီမှာကောင်းကြီးနေပြီဟောပါလေဒီကနော်အိုးနှောက်လေနှောက်လေနှောက်လေသားကောင်းလေးလေအိုးချောလေဟာဟာငရဲ့ငရဲ့ပြောရေးရောက်ရေးချောလေဟာထိုးလိုက်တော့ထိုးလိုက်တော့တော့ဒီ site တွေပဲတော့ဒီ site တွေဟိုကဟိုကတော့ဆိုရှင်30ဒါလောက်ရှိချေချေလုံနေပြီလုံနေပြီဟောဘာကောင်းလေးလဲဘာကောင်းလေးလဲအာကြည့်ရပါဗျာကြည့်ရပါဗျာညံ့လေးပါဗျာဟူးပါကျွတ်ကျွတ်ကျွတ်ဒီကောင်ဒါဆိုလွတ်သွားတာဗောနော်လွတ်သွားတာဒီအပေါ်ကပြန်ချိတ်တယ်ပါရဆိုတာအကောင်ကြီးရယ်။နှောင်းရောစရာလွတ်သွား။ဒီတော့ပြောရည်ငနုတန်းရှောင်းဝိုင်းငွေရင်ကြိုက်ဘူး။ငွေရင်ကြီးကုန်ကြိုက်ပါလား။နော်သွားရကြိုက်။ဟိုသွားရလိချင်တယ်။ဘာစီအောင်လက်တော့လဲ။မရှိတယ်။ဘောင်းဝါ။ရှောရှောရှော။လောက်စီလောက်စီနေနော်။ဒါပဲရိုက်ထားလိုက်တော့အိုးဘောင်းကောင်းနေနဲ့။ဝါ2 3ရှောပဲ။အော်ကခုဟေးကခုတစ်ချက်ထိုးပါနားတာနားနေနေငါထိုးမဟုတ်ပြန်ငယ်ငါနားချက်ပဲဖြစ်တာပေါင်းကောင်းနေနားပြီးွားနားပတ်တာပုံကြီးဘာသာပါလုံးငင်းတိတ်ွားလားဟောငင်းတိတ်ဖို့ဟောဒီသားလိုက်ရိုက်ပြန်လိုက်အောင်ငါးကြီးဝင်မြူလားဘာလို့ရတော့ရှော့ပါဘီโอเคแล้วจะกูตัวเราชอบไว้ยีนี่พี่ตีราเซนเนาะยีนี่พี่ชอบอะไรงายันเนี่ยตัวอปอโตตัดไปออกซิเจนตัดอยู่เลยก่อนဒီကောင်တွေကိုပိုက်တွေပိုင်းမှာမိလို့ရှိရင်ဒီကောင်တွေကအရေးအပေါ်တက်ပြီးအသက်ရှူလို့မရတော့ဒီကောင်တွေရင်းနေပြီးရှော့တယ်။ငရဲ့နေရတာ။နော်။ဟဲ့တို့။ဟိုမှာရဲကြလိုက်ဂျန်နွားလေးမှာ
ညာပဲအိမ်အိမ်အောင်ပါဟိုဘောင်တိုက်နေပြီငါကိုက်ရေပါပြီကွယ်ငါကောင်းလေးလေအော်ဒီနေ့ငါတို့သီးတက်လာမနေဘူးနေတယ်လှုပ်နေတယ်လှုပ်နေတယ်အာအဲ့လိုကောင်းစမ်းလေးတွေလှုပ်စမ်းပါတောက်လျှောက်ငါတို့ကြီးပြက်ကင်ငါကင်ငါရော့အားလုံးပဲကျွန်တော်ဒါတော့ကျွန်တော်ညနေရကျွန်တော်အဖွဲသွားမြတာပါဗောနော်ဒီကောင်ကတော့ကျွန်တော်တိုင်းထောက်တာဗောနော်ဒါတော့တိတ်မရဘူးရဒီကောင်ကတော့အိုးဟောပဲပြေးတာလေဟောငရဲ့ငရဲ့ကြီးကြီးဒီကောင်ပဲရနောက်တစ်ခေါက်ကြရင်ကျွန်တော်ငါအရှင်သာနဲ့ငရဲ့ကြီးကြီးထောက်မယ်နော်โอเคကျလား